ဂျပန်နိုင်ငံကအင်းရှင်အဖြစ်လက်ခံကျင်းပတဲ့ကမ္ဘာလူငယ်ဖိတ်ခေါ်ဘောလုံးပြိုင်ပွဲကိုတွားရောက်ရှင်ပြိုင်ခဲ့တဲ့မြန်မာယူဆနစ်လူငယ်အသင်းဟာပြိုင်ပွဲအပြီးမှာတော့ဂျပန်နိုင်ငံကလူငယ်အသင်းများနဲ့ခြေဆံပွဲ၃ပွဲထပ်မံကစားခဲ့ပါတယ်။ကမ္ဘာလူငယ်ဖိတ်ခေါ်ဘောလုံးပြိုင်ပွဲမှာ၅ပွဲရှင်ပြိုင်ကစားခဲ့တဲ့မြန်မာအသင်းဟာတပွဲတာအနိုင်ရရှိခဲ့ပါတယ
ရရှိခဲ့တဲ့မြန်မာတင်ဟာတိုင်ပွဲပြီးမှတော့ဂျပန်လူငယ်အသင်းများနဲ့ခြေစမ်းပွဲဆက်လက်ကစားရာဝပြတ်နိုင်ရရှိသွားခဲ့ပါတယ်ပထမခြေစမ်းပွဲအဖြစ် North Saitama City FC အသင်းနဲ့ပွဲစဉ်မှာတော့လေကူဂူမရှိဖြစ်၎င်းဒုတိယခြေစမ်းပွဲအဖြစ် Una Primavera FC အသင်းနဲ့ပွဲစဉ်မှာ69တကူဖြစ်၎င်းတတိယခြေစမ်းပွဲအဖြစ်နိုင်ဇာကတယမာ FC အတင်းကို၄-၉ဂိုးမရှိဖြစ်၎င်းဂိုးပြအနိုင်ရရှိခဲ့ကြောင်းသိရပါတယ်။ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။